นี่บ้าพี่นี่ล่ะโหกระโดดๆกระโดดเลยฮะโหสาจ้อให้ตัดပြီးတော့လေဘိုက်ထဲမှာလေးတွေရာလဲပွားနေပြီးတော့ဝင်းရချုပ်ပြီးတော့လေးရတက်သွားတာဟာပြီးတော့ဘာလို့ဘာတွေဖြစ်လဲသူလားဝင်းနေချုပ်ဇကြိုးတွေတက်ပြီးတော့အိမ်သားတစ်ခါဝင်အကြာကြီးထိုင်ရလို့စိတ်ညစ်နေတာဒါပြကားတူပါလေခဏလေးတမရခိုင်ဝမ်းပြော့အကျော်ပြေစေရှိတယ်တောက်လိုက်တက်နေတဲ့ဇကြိုးတွေရောလေပွားတာတွေဝမ်းချုပ်တာတွေအပြင်စီးချုပ်တာပါတက်တာစီလို့ပေါ်ပါတဲ့တစ်တစ်ကိုရခိုင်ရပဲဖန်တီးပေးမှာပေါ့ပြန့်တဲ့မွေးရနံလူညံ့တဲ့ထီကျွေနေ့ရက်တိုင်းမှာရှော့ရှော့ရှူရှူအဆင်ပြေပြေနဲ့အိမ်သာတက်ပါရခိုင်ကြီးဝင်းပြော့စင်းတဲ့တွေမှာตาရတဲ့နနက်ခင်းလေးတွေကိုပိုက်ဆိုင်ပြီးတနေ့တာလို့လှပစီတာလေဝင်းတလုံးတွက်ခေါင်းခဲဖို့မလို့ရခိုင်ကြီးဝင်းပြော့စင်းနဲ့ဖြတ်တန်းစွနာ